明了吧？是。 特别对，土家族男人的家庭内个血统天生便利的，老老实实个把的话，细心个修身你家也得吧。这把马罗，个把集中呢，土地啊集中是为男人和男人吃的。American 的有多家，更多也是为对嘛。华为你别伢公民呢，不得的听个天生比较马的。华为你别伢公民哈，个把集中，这里公别是透露伊龙眼吃的咯，个把土地啊集中，什么风透露的龙眼吗？ 工作也是不会批啊的，切看将人啊排队嘞，没批昂不咯，你哪个家嘞？切你的保证嘛啦昂，谁说你那有啊排队嘞？不都噶不咯？但是也不就啥个家嘞说啦呢 ？American 的有工作也是不会也耽误，你别伢老干呢，当初还都是把问，不都是噶不老提，但要看啥家也么嘞？不咯嘞就等变成你家的嘞说啦那个，熟悉电视被他排的些。 တရားနဲ့ American အစိုးရတွေကြားမှာကုန်သွယ်ရေးအငြင်းပွားနေတာကြားပါပြီ။ American သမ္မတလောင်းကိုယ်စားလှယ် Donald Trump က2016 ဇွန်လ 28 ရက်က Pennsylvania ပြည်နယ်စီတန်းလှည့်လည်ပွဲအတွင်းတရားနဲ့မမျှတတဲ့ကုန်သွယ်ရေးလှုပ်ဆောင်ချက်တွေကိုတုံ့ပြန်ဖို့အစီအစဉ်တွေဖွင့်ချပြခဲ့ပါတယ်။ဒါအပြင် American ကုန်သွယ်ရေးဥပဒေအပိုက်201နဲ့301အရထပ်ဆောင်ကုန်ကောက်မယ်လို့လည်း Trump ကချိန်ချောက်ခဲ့ပါတယ်။ ဒါအပြင်တရုတ်ကကမ္ဘာကုန်သွယ်ရေးအဖွဲ့တွေကိုဝင်လာတာဟာတမိုင်းမှာအကြီးဆုံးအလုတ်အကင်ခိုးယူမှုပဲလို့လဲ Trump က2019 မတ်လ 31 ရက်မှာပြောပါတယ်။သမ္မတ Trump ဟာနိုင်ငံခြားဈေးကွက်မှာရှင်ပြိုင်ဖို့တင်ပို့ကုန်တွေအတွက်အမတော်ကြီးပေးတာကိုတိုက်ဖြတ်ရေးနဲ့တွန့်ပစ်တယ်လို့ဖော်ချင်းတော်ချင်းဈေးလျှော့ရောင်းတဲ့ကုန်သွယ်ရေးပုံစံတွေကိုစန့်ကျင်ပြီးပိုတင်းကျက်တဲ့အကောက်ခွန်တွေကိုကောက်ဖို့အထူးအမိန့်2 ရက်ကိုလည်းလက်မှတ်ထိုးခဲ့ပါတယ်။ American ကုန်သွယ်ရေးလုံငွေပြမှုရဲ့အကြောင်းရင်းကိုသုံးသပ်ဖို့ကိုလည်းအမိန့်ထုတ်ပါတယ်။2019 AB 9ရက်မှာတော့တရုတ်သမ္မတရှီကျင့်ဖျင်ရဲ့ American ခရီးစဉ်အတွင်းမှာ Trump နဲ့ရှီတို့ဟာကုန်သွယ်ရေးဆွေးနွေးပွဲတွေအတွက်ရက်တရားစီမံကိန်းကိုသဘောတူခဲ့ကြပါတယ်။ရက်တရားဆွေးနွေးပွဲတွေအပြီးမှာ American ကုန်သွယ်ရေးလုံငွေပြမှုကိုလျှော့ချနိုင်မဲ့ခြေလှမ်းသစ်တွေအတွက်သဘောတူညီချက်မရခဲ့ပါဘူး။ဒီမှာတင် Trump ဟာ 1984 ကုန်သွယ်ရေးဥပဒေပိုက်ခွဲ301ကိုရည်ညွှန်းပြီးတရုတ်ကညာနာပစ္စည်းခိုးယူမှုဆွဆွဲချက်ကိုအရေးယူဖို့2019 ဩဂတ်လ 14 ရက်နေ့မှာအမိန့်ထုတ်ခဲ့ပါတော့တယ်။ 2018 AB 3 ရက်မှာတော့တရုတ်နိုင်ငံကတင်သွင်းလာတဲ့ကုန်စည် American ဒေါ်လာ50 ဘီလီယံဘိုးအပေါ်ထပ်ဆောင်ကုန် 25% ကောက်ခံမဲ့အစီအစဉ်တွေကို Trump ကဖွင့်ချလိုက်ပါတယ်။အဓိကစပြီးတရုတ်နဲ့ American နှစ်နိုင်ငံကြားအပြန်အလှန်ချိန်ချောက်ရှုံချရင်း ထပ်ဆောင်ကုန်တွေကိုလည်းအပြန်အလှန်တိုးမြှင့်ကောက်ခံခဲ့ကြပါတော့တယ်။မေလ 14 ရက်နေ့အထိစီးရင်အရ American ဒေါ်လာဘီလီယံ250ဘိုးတရုတ်ထုတ်ကုန်တွေကို American ကထပ်ဆောင်ကုန်စီးကျက်ထားပြီးနောက်ထပ် American ဒေါ်လာ325ဘီလီယံဘိုးကုန်စည်တွေအပေါ်လဲအခွန်တိုးကောက်မယ်လို့ချိန်ချောက်ထားပါတယ်။တရုတ်ကတော့ American ဒေါ်လာဘီလီယံ130တန် American ကုန်စည်တွေအပေါ်အကောက်ခွန်တိုးမြှင့်စီးကျက်ထားပြီး American ရဲ့လုပ်ရက်နဲ့ညီမျှတဲ့လုပ်ရက်ကိုတရုတ်နိုင်ငံအတွင်းလုပ်ငန်းလည်ပတ်နေတဲ့ American စီးပွားရေးလုပ်ငန်းတွေအပေါ်မှာတက်ရောက်စေရမယ်လို့ချိန်ချောက်ထားပါတယ်။တရုတ်နဲ့ American နှစ်ဖက်စလုံးကအလျှော့မပေးကြလို့အငင်းပွားမှုဟာဒီနေ့အထိစီးပွားရေးသမိုင်းမှာအကြီးဆုံးကုန်သွယ်ရေးစစ်ပွဲဖြစ်ဖို့ဦးတည်နိုင်တယ်လို့တရုတ်စီးပွားရေးဝန်ကြီးဌာနကသတိပေးထားပါတယ်။ ဒီကုန်သွယ်ရေးစစ်ပွဲဟာနိပညာနယ်ပယ်ဘက်ကိုလည်းချီဦးလှည့်ခဲ့တာပါ။ကမ္ဘာအကြီးဆုံးတယ်လီကွန်ကုမ္ပဏီ Huawei ရဲ့နိပညာနယ်စနစ်တွေဟာ American ရဲ့အမျိုးသားလုံခြုံရေးကိုချိန်ချောက်နေတယ်လို့ Trump ကဆွဆွဲပါတယ်။ဒါအပြင်အီရန်အပေါ်စီးပွားရေးပိတ်ဆို့ဒဏ်ခတ်မှုကိုချိုးဖောက်ပြီး Huawei ကလုပ်ငန်းအရာဆက်ဆံနေတယ်လို့လည်း Trump ကဆွဆွဲပါတယ်။ Huawei ကတော့ဆွဲချက်တွေအားလုံးကိုညှင်းပါတယ်။ Huawei ရဲ့ဘဏ္ဍာရေးဆိုင်ရာအမှုဆောင်အရာရှိချုပ်မုံဝမ်ကျိုးကို American ရဲ့တောင်းဆိုချက်နဲ့ကနေဒါနိုင်ငံမှာဖမ်းဆီးခဲ့ပါတယ်။မုံဟာ Huawei ကိုတီထောင်သူနဲ့အမှုဆောင်အရာရှိချုပ်ယန်ကျန်းဖေးရဲ့သမီးပါ။ Huawei လုပ်ငန်းထုတ်ပစ္စည်းတွေကိုဈေးကွက်ထဲကိုအဝင်မခံဖို့ကိုလည်း Trump ကနိုင်ငံတကာအစိုးရတွေအတွင်းဆော်ဩခဲ့ပါတယ်။မေလ 16 ရက်မှာတော့တရုတ်အခြေစိုက် Huawei နည်းပညာကုမ္ပဏီနဲ့ ဆက်ဆံမဟာမိတ်လုပ်ငန်းပေါင်း80လောက်ကို American အစိုးရကနာမည်ပြတ်စည်းရင်းသွင်းပြီး American ကုမ္ပဏီတွေ Huawei ကိုမဆက်ဆံကြဖို့စီးပွားရေးတန်ခတ်လိုက်ပါတော့တယ်။ပြင်သစ်၊ ဗြိတိန်နဲ့ဂျာမနီအစိုးရတွေကတရုတ်တယ်လီကွန်လုပ်ငန်းကြီး Huawei ကထုတ်တဲ့ 5G ကွန်ရက်အခြေခံအဆောက်အဦးတွေကိုတိစောက်ဖို့မေလ 18 ရက်နေ့မှာခွင့်ပြုလိုက်ပါတယ်။ American ကကြေညာချက်ထုတ်ပြီးတဲ့နောက်ပိုင်းမှာ Google, Intel, Qualcomm နဲ့ Broadcom တို့ပါတဲ့ကမ္ဘာထိပ်သီး chips ပုံစံထုတ်သူဒီဇိုင်နာနဲ့ဖြန့်ဖြူးသူလုပ်ငန်းကြီးတွေဟာလည်း Huawei နဲ့အဆက်အဆံဖြတ်တောက်လိုက်ကြပါတယ် German chips ထုတ်လုပ်သူ Infineon နည်းပညာလုပ်ငန်းကလည်း Huawei ကိုတင်ပို့မဲ့ကုန်စည်တွေကိုရပ်ဆိုင်းလိုက်တယ်လို့ Nikkei သတင်းဌာနကအစီရင်ခံပါတယ် American မှတ်ညံတု chips ထုတ်လုပ်သူ Micron Technology နဲ့ Western Digital တို့ကလည်း Huawei နဲ့အဆက်အသွယ်ဖြတ်ခဲ့ကြပါတယ် American အစိုးရရဲ့အမိန့်ကိုလိုက်နာတဲ့အနေနဲ့ Google က Huawei နဲ့လုပ်ထားတဲ့စီးပွားရေးတွေကိုမေလ 19 ရက်မှာရပ်ဆိုင်းလိုက်ပါတယ်ဒါကြောင့်လိုင်စင်အရ အများပြည်သူတွေရနိုင်တဲ့နည်းပညာဝန်ဆောင်မှုကလွဲလို့ hardware software နဲ့နည်းပညာဝန်ဆောင်မှုတွေကိုသုံးစွဲခွင့်ဆိုင်ငံ့ခဲ့ပါတယ်ဒါကြောင့်လက်ရှိမှာ Huawei smartphone သုံးစွဲသူတွေအနေနဲ့ Google ရဲ့ Android စနစ်ကိုအဆင့်မြင့်တာတွေလုပ်နိုင်တော့မှာမဟုတ်ပါဘူးဒါအပြင်နောက်ထပ်ထုတ်မဲ့ Huawei smartphone တွေထဲက Android စနစ်ကိုသုံးတဲ့ smartphone တွေဟာလူကြိုက်များတဲ့ Google Play Store, Gmail နဲ့ YouTube application တွေအပါအဝင်လူကြိုက်များတဲ့ Google ရဲ့ဝန်ဆောင်မှုတွေကိုသုံးလို့ရတော့မှာမဟုတ်ပါဘူး Huawei ကတော့သူ့ရဲ့ smartphone တွေ tablet တွေကိုလုံခြုံရေးအဆင့်မြင့်တာနဲ့ဝန်ဆောင်မှုပေးတာတွေဆက်လုပ်သွားမယ်လို့ပြောပါတယ် Huawei နည်းပညာကုမ္ပဏီဟာအရန်စီမံကိန်း Plan B ကိုလည်းစတင်လိုက်ပြီးအရန် chips တွေကိုသုံးရင် American ရဲ့ဒဏ်ခတ်မှုကိုပြန်ခုခံလိုက်ပြီလို့တရုတ်မီဒီယာအုပ်စု CMG လက်အောက်ကတရုတ် Radio International CRI ကမေလ 19 ရက်နေ့မှာထုတ်လွှင့်ပါတယ် Huawei ဟာ American ရဲ့ကုန်သွယ်ရေးပိတ်ပင်ချက်တွေအတွက်အသင့်ပြင်ထားခဲ့ပြီးသားဖြစ်လို့ American က chips တွေမရှိရင်လည်းပြဿနာရှိလာမှာမဟုတ်ဘူးလို့ဂျပန်အခြေစိုက် Nikkei သတင်းဌာနအာရှသုံးသက်ချက်ခဏအတွက်လူတွေ့မေးမြန်းရမှာရန်ကျန်းဖေးကအခုလိုပြောလိုက်တာပါ Huawei နဲ့မိတ်ဖက်တွေကိုအမျိုးသားလုံခြုံရေးချိန်ချောက်မှုတစ်စိတ်ကပ်ပြီးနာမည်ပြတ်စည်းရင်းသွင်းတဲ့အတွက် American သမ္မတ Donald Trump အစိုးရကိုရန်ကပြစ်တင်ရှုံချပါတယ်သူ့ရဲ့ကုမ္ပဏီဟာတရားမဝင်တာဘာမှမလုပ်ထားဘူးလို့လည်းပြောပါတယ်ဒဏ်ခတ်မှုကြောင့် Huawei ရဲ့တိုးတက်မှုနည်းနည်းနှေးသွားမှာဖြစ်ပေမဲ့ American အစိုးရဟာကုန်သွယ်ဘက်တွေကိုထပ်ခါတလဲချင်းချောက်မှုတွေအတွက်ယုံကြည်စိတ်ချရမှုကိုလည်းဆုံးရှုံးလိမ့်မယ်လို့ရန်ကျန်းဖေးကပြောပါတယ် Huawei ဟာ American စီကအဆင့်မြင့် chips ပြားတွေနဲ့နည်းပညာတွေအားလုံးမရနိုင်တော့တဲ့အစွမ်းရောက်အခြေအနေအတွက်ယက်တီရှင်းသနိုင်ဖို့ ကြိုတင်ပြင်ဆင်ထားခဲ့ပြီးသားလို့ High Silicon လုပ်ငန်းရဲ့ဥက္ကဋ္ဌ Hot Timboကဝန်ထမ်းတွေကိုပေးတဲ့ရုံနှင်းစာဆောင်ထဲမှာပြောထားပါတယ် 2004 ခုနှစ်မှာစတင်တည်ထောင်ထားတဲ့ High Silicon ဟာ wireless ဆက်သွယ်ရေး smart ပစ္စည်းတွေ digital media တွေနဲ့တခြားနယ်ပယ်တွေအတွက် chips တွေကိုထုတ်လုပ်ပါတယ် American အစိုးရဟာ မေလ 20 ရက်နေ့မှာတော့ သုံးစွဲသူတွေအနှောက်အယှက်ဖြစ်တာနည်းစေဖို့ရည်ရွယ်ပြီး Huawei ပေါ်ကန့်သက်ချက်တွေကိုယာယီပြန်ဖြေလျှော့ပေးခဲ့တယ်လို့ပြောပါတယ်ရှိပြီးသားကွန်ရက်တွေကိုဆက်ထိန်းထားဖို့နဲ့ရှိပြီးသား Huawei လက်ကိုင်ဖုန်းတွေအတွက် software update ပေးနိုင်ဖို့ American ထုတ်ကုန်စည်တွေကိုဝယ်ခွင့် Huawei နည်းပညာကုမ္ပဏီကို American စီးပွားရေးဌာနကပြန်ပြီးတော့ခွင့်ပြုပေးခဲ့ပါတယ်ဒါပေမဲ့တရုတ်လုပ်ငန်းဟာ ပြင်ဆင်ထားပြီးသားလို့ Huawei တီထောင်သူရန်ကျန်းဖေးကတရုတ်အစိုးရရုပ်သံ CCTV နဲ့မေလ 21 ရက်လူတွေ့မေးမြန်းခန်းမှာပြောပါတယ် Huawei ဟာအမေရိကန် လိုပဲ data chips တွေထုတ်လုပ်နိုင်တယ်ဒါပေမဲ့အမေရိကန်တွေစီကနေ chips တွေမဝယ်ဘဲနေမယ်ဆိုတဲ့အဓိပ္ပာယ်တော့မဟုတ်ဘူးလာမယ့် 2-3 နှစ်အတွင်း Huawei ရဲ့ 5G နည်းပညာကိုလိုက်မိမယ် တခြားလူမရှိသေးဘူးလို့ Huawei ထုတ်ထားပြီးနည်းပညာပေါ်မှာဘာမှတက်ရောက်နိုင်မှာမဟုတ်ဘူးအမေရိကန်အစိုးရဟာ Huawei ရဲ့လုံနိုင်စွမ်းကိုရှော့တွက်ခဲ့တယ် Huawei နည်းပညာကုမ္ပဏီနဲ့ Google တို့နှစ်ဖက်စလုံးကလက်ကိုင်ဖုန်း Android စနစ်သုံးစွဲမှုကိုတားမြစ်ပိတ်ပင်ချက်နဲ့ပတ်သက်ပြီးဘလို့ကင်တွယ်ဖြေရှင်းမလဲဆိုတာအဖြေရှာနေကြတယ်လို့ Huawei တီထောင်သူနဲ့အမှုဆောင်အရာရှိချုပ်ရန်ကျန်းဖေးကမေလ 21 ရက်မှာပြောပါတယ် Google ရဲ့ပိတ်ပင်ချက်ဟာ Huawei ပေါ်တိုက်ရောက်မှုတချို့ရှိတယ်လို့ရန်ကအတိအမှတ်ပြုပြောဆိုပါတယ်但是 Google 呢还是一个非常好的公司 Google ဟာအမတန်ကောင်းတဲ့ကုမ္ပဏီပါအဖြေတွေကိုစဉ်းစားနေပါတယ်ကျွန်တော်တို့ဟာအဖြေတွေ့ဖို့ကြိုးစားနေပါတယ်ပိတ်ပင်ချက်ဟာအရေးပေါ်လှုပ်ဆောင်ချက်ပါဒီအရေးပေါ်အခြေအနေနဲ့ကိုက်ညီတဲ့လှုပ်ဆောင်ချက်ကိုကျွန်တော်တို့ဆွေးနွေးနေတယ် Huawei အတွက်မုန်တိုင်းကဒီမှာတည်းမပြီးသေးပါဘူး ဂျပန် နဲ့ ဗြိတိန် မိုဘိုင်းလုပ်ငန်း ၄ ခုက Huawei ကနေထုတ်တဲ့ 5G စမတ်ဖုန်း အသစ်တွေဖြန့်ချိတာကိုအချိန်ရွှေ့ဆိုင်းထားမယ်လို့ မေလ 22 ရက်မှာပြောပါတယ် အင်္ဂလန်အခြေစိုက် chips ထုတ်လုပ်သူ M က Huawei နဲ့လှုပ်ဆောင်နေတဲ့ကိစ္စမှန်သမျှကိုရပ်ဆိုင်းလိုက်ပြီလို့ Asia Times Media ကမေလ 23 ရက်မှာအစီရင်ခံပါတယ် M ဟာကမ္ဘာ့စမတ်ဖုန်း ဈေးကွက်ရဲ့အသက်သွေးကြောပါ ကမ္ဘာပေါ်ကစမတ်ဖုန်း chipset ထုတ်လုပ်သူတွေထုတ်တဲ့ စမတ်ဖုန်း processor အားလုံးဒီပါအတွက် CPU နဲ့ GPU ဒီဇိုင်း form တွေ architecture တွေကို M ကနေ design ထုတ်ပေးပြီးဒီ M based technology တွေကို chips ထုတ်လုပ်သူတွေက MC ကနေ license ဝယ်ပြီးသုံးကြရပါတယ်။ Huawei အနေနဲ့ M မရှိဘဲဘာဖုန်းမှထုတ်လို့မရတော့ပါဘူး။ M ရဲ့အထောက်အပံ့မရနိုင်တော့တဲ့အတွက် chipset ကိုကိုယ်တိုင်ထုတ်လို့မရတော့လို့တခြား chipset maker တွေရဲ့ chipset တွေကိုဝယ်သုံးတော့မယ်ဆိုရင်တောင်ဒီ chipset တွေအားလုံးကလည်း M ရဲ့နည်းပညာတွေနဲ့လှုပ်ထားတာဖြစ်တာကြောင့် Huawei ကိုရောင်းပေးဖို့ကလည်းဖြစ်နိုင်ခြေတော်တော်နည်းနေပါတယ်။အခုလိုဂျင်းနဲ့ချက်တဲ့အခြေအနေမှာတရုတ်သမ္မတရှီကျင့်ဖျင်ဟာ American ကထပ်ဆောင်းဝန်တိုးကောက်တဲ့စီးရင်ထဲမှာမပါဘဲကာဗွန်ထုတ်လုပ်မှုနည်းတဲ့နည်းပညာအတွက်လည်းမရှိမဖြစ်အရေးပါနေတဲ့ရှားပါးသတ္ထုတွေကိုအကြီးအကျယ်တန့်စင်ထုတ်လုပ်တဲ့စက်ရုံစီမေလ20ရက်ကသွားရောက်လည်ပတ်တယ်လို့ South China Morning Post သတင်းဌာနကအစီရင်ခံပါတယ်။ကျန်းရှိပြည်နယ်ဂန်ကျိုးမြို့ကရှားပါးသတ္ထုတူဖော်ရေးနဲ့တန့်စင်ရေးစက်ရုံတွေစီကိုရှီကသူ့ရဲ့အယုံကြည်ဆုံးအကြံပေးနဲ့ဒုဝန်ကြီးချုပ်လျိုဟော့နဲ့အတူသွားခဲ့တယ်လို့ရှင်းဟွာသတင်းဌာနကမေလ20ရက်မှာအစီရင်ခံပါတယ်။တရုတ်ဟာရှားပါးသတ္ထုတွေကမ္ဘာအကြီးဆုံးထုတ်လုပ်တင်ပို့သူနိုင်ငံမှာကမ္ဘာထုတ်လုပ်မှုရဲ့90%အထိထုတ်ပါတယ်။ American ကထပ်ဆောင်းခွန်တွေထပ်ကောက်တဲ့အပေါ်အပြစ်ပေးတဲ့အနေနဲ့ American ကိုရှားပါးသတ္ထုတွေတင်ပို့မှုတရုတ်ကတားမြစ်ပိတ်ပင်နိုင်တယ်လို့ဘေကျင်းမြို့တော်ရန်မင်တက္ကသိုလ်နိုင်ငံတကာဆက်ဆံရေးဌာနပါမောက္ခကျင်းကန်ရုံကအရင်ဘက်ကဆောင်းပါးရေးသားအဆိုပြုခဲ့ပါတယ်။အခုလို American နဲ့တရုတ်ကြားကုန်သွယ်ရေးစစ်ပွဲတွေကြောင့် American နိုင်ငံတွင်းမှာအလုတ်ကိုင်ပေါင်း1,000,000နီးပါးဆုံးရှုံးမဲ့ဘေးရှိနေတယ်လို့စစ်တမ်းတွေကိုကိုးကားပြီး American နဲ့တရုတ်ပညာရှင်တွေကသတိပေးခဲ့ကြပါတယ်။ Washington မြို့အခြေစိုက်အကြံပေးအဖွဲ့ကြီး Trade Partnership Worldwide ရဲ့သုတေသနပညာရှင်တွေက February လကသတိပေးခဲ့သလိုဘေကျင်းမြို့အခြေစိုက်ရန်မင်တက္ကသိုလ်အမျိုးသားတိုးတက်ရေးနဲ့ဗျူဟာဌာနမှူးရန်ကျမ်းမင်ကလည်းမေလ23ရက်နေ့မှာသတိပေးခဲ့ပါတယ်။တကယ်လို့သာ Huawei စမတ်ဖုန်းတွေမှာ Google ရဲ့ဝန်ဆောင်မှုတွေကိုဆက်သုံးလို့မရတော့ဘူးဆိုရင်တရုတ်နိုင်ငံအပြင်ဘက်ကဖောက်သည်တွေရဲ့ယုံကြည်မှုကိုဆုံးရှုံးရနိုင်တယ်လို့ CCS Insight ရဲ့သုတေသနအရာရှိချုပ်ဘန်ဟူကမေလ20ရက်နေ့မှာပြောပါတယ်။ Huawei ရဲ့ရောင်းအားတဝက်ဟာတရုတ်ဈေးကွက်ပါ။တရုတ်နိုင်ငံထဲမှာတရုတ်ပိုင် application ကိုပဲသုံးရပြီး Google ဝန်ဆောင်မှုတွေကိုသုံးဖို့ခွင့်ပြုမထားပါဘူး။တရုတ်နဲ့ American ရဲ့ကုန်သွယ်ရေးအငင်းပွားမှုဟာအာရှပစိဖိတ်ဒေသအတွင်းစီးပွားရေးဖွံ့ဖြိုးတိုးတက်မှုပေါ်အရေးမိုးနေတယ်လို့ချီလီနိုင်ငံစိုက်ပျိုးရေးဝန်ကြီးအန်တိုနီယိုဝါကာကအာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်ရေးအဖွဲ့ကြီး APEC ရဲ့ဝန်ကြီးအဆင့်အစည်းအဝေးမှာမေလအစောပိုင်းကပြောခဲ့ပါတယ်။ထိုင်းဝန်ကြီးချုပ်ပရာယွတ်ချန်အိုချာကလည်းအရှေ့တောင်အာရှနိုင်ငံများအသင်း ASEAN အနေနဲ့တရုတ်နဲ့ American ကြားကုန်သွယ်ရေးစစ်ပွဲတွေကိုဖြေရှင်းဖို့အရန်စီမံကိန်းတွေကိုစပြီးဆွေးနွေးသင့်ပြီလို့မေလ21ရက်ကနှိုးဆော်ပြောဆိုလိုက်ပါတယ်။แล้วเราก็มีเศรษฐกิจอีกหลายมิตินะครับเรื่องเทคโนโลยีก็เรื่องหนึ่งလောလောဆယ်မှာကျွန်တော်တို့ပေါ်တက်ရောက်မှုမများပါဘူး။ကျွန်တော်တို့မှာတယ်လီကွန်ဆက်သွယ်ရေးပြင်တခြားကုန်သွယ်ရေးကိစ္စတွေရှိပါသေးတယ်။အခြေအနေကိုစီးပွားရေးကဏ္ဍကလူတွေနဲ့ကျွန်တော်တို့ဆွေးနွေးပါမယ်။ဂျွန်လမှာကျင်းပမဲ့အာဆီယံအစည်းအဝေးအတွင်းလုပ်ငန်းစဉ်ထဲမှာဒီအရေးကိုထည့်ဆွေးနွေးနိုင်ဖို့စီးပွားရေးကဏ္ဍကအခြေအနေတွေကိုထိုင်းအစိုးရကသုံးသပ်မယ်လို့လည်းပရာယွတ်ကပြောပါတယ်။ American ရဲ့ကန့်သတ်ချက်အောက်မှာ Huawei ဟာ license အတည်ပြုချက်မရှိဘဲသူ့ရဲ့ထုတ်ကုန်သစ်တွေအတွက် American ပစ္စည်းအစိတ်အပိုင်းတွေကိုဝယ်ခွင့်မရအောင်တားမြစ်ခံထားရပါတယ်။တကယ်လို့ license လျှောက်ထားခဲ့ရင်လည်းငင်းပယ်ခံရနိုင်တယ်လို့မီဒီယာတွေကသုံးသပ်ပါတယ်။ Huawei တီထောင်သူရန်ကျန်းဖေးကတော့သူ့ရဲ့လုပ်ငန်းဟာမုံတိုင်းကိုကြော်ဖြတ်နိုင်တယ်လို့ယုံကြည်တယ်။ Huawei အတွက်အရေးအကြီးဆုံးကကိုယ့်အလုပ်ကိုဆက်လုပ်နေဖို့ပဲလို့ပြောခဲ့ပါတယ်။ Google က license ရုပ်သိမ်းခဲ့ရင်တောင် Huawei ဟာကိုယ်ပိုင်ဆက်လက်ပတ်ရေး program OS ကိုထုတ်လုပ်နေပြီးဒီနှစ်ဆောင်းကုန်ပိုင်းမှာအဆင်သင့်ဖြစ်မယ်လို့ Huawei ရဲ့စားသုံးသူဆိုင်ရာလုပ်ငန်းစုအကြီးအကဲ Richard Yu ကပြောတဲ့အကြောင်းတရုတ်သတင်းစာချိုင်ကျင်းကိုကိုးကားပြီး India Express သတင်းဌာနကမေလ22ရက်မှာအစီရင်ခံခဲ့ပါတယ်ရှင်။ဒီအပတ်လှုပ်လှုပ်ရှားရှားကမ္ဘာတလွှာအစီအစဉ်ကိုဒီမှာပဲရန်နာလိုက်ပါတယ်ရှင်။လာမယ့်သတင်းပတ်တွေမှာလည်းကမ္ဘာတဝန်းကထူးခြားပြီးစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုရွေးချယ်စုစည်းတင်ဆက်ပေးအောင်ပါ။ကျွန်မသီရိထက်ဆာပါရှင်။